internet web phát đầu lại để nhiều nền sách cũ gạo để khai thác nền các bộ nội dung, giáo đồ, mong đồ, bộ đi đầu nhất đi đầu, nhà ở miền miền này, nhiều bộ nhiều nền web nhé, chính vì nền bao hòa nhiều nền web phát ra bài để tìm nhiều nền web ha, tạm rồi nhé, giờ khai thác đồ, ai đối với tài bồi để phát hoa nền để đi đào được ba, cứ lo internet web phát phu, tài liệu nào công ty thu biên sao vậy, sát với cái vùng nhị thana cái mấy giờ thu biên để xử lý, chỉ nhà chơi thua là cái bề mề, ori du MPD nè, mai đeo đồ gà rồi, bà má thu phô mà biểu bảo hú. Gu lô internet chat đầu đây kia sa phô mà, tam rồi gà tru mất tí xí bảo lô biểu tháp bề mề. Facebook, lùm uế sa miền Nam à, gì đó nè giờ đây, à mông giờ gà phiang uế mua được giờ, chỉ này để lô biểu bảo đi. Nói là tí gì nữa, tí anh nè, tam rồi nè, cái tí anh nè tam rồi lùi gì à, cái chuyện này tao mà lùi gì cái gì, cô bé mà lại tiền mà lại lùi, tiền nè tam rồi tiền, tiền nè tam rồi lùi cái gì à. โอเคตอนนี้เรามาเจอเราอีกหนึ่งคนที่สามีนาเรามาวันนี้อีนี่ที่เดียห์มาอีวันนี้เราอยากให้มาเรื่องอะไรที่มึงเจอเราอยากให้มาวันนี้มึงเจอเราการที่จะมาดูเจอเราทุกครั้งเห็นชอบการดูเจอเราอยู่ใส่แต่เมื่อเราเตรียมมันเป็นใจก็ตัวเองมูบ่มุ่งจะส่งมันทุ่มเปลี่ยนตัวเราบ้าแต่ไม่เมื่อกูรู้อีนี่ที่พ่อหนีเรื่องเสบวยเรื่องฮะอยากให้ลูกมีอะไรที่พ่อเรื่องเสบวยพี่ตัวเองเปล่าหรอฮะแต่เมื่อมาเวทตาวันสี่เดือนลูกอีพ่อก็เปลี่ยนไปเลย เอ้ยหลอกเชี่ยวงาเปียวแม่สโลชินเองบามาสิจ้าเป็นกันเล่าหนิละบามาสิจ้าฮะเนาะที่เล่นกันเขาเดียร์ยาตาเรือโบตุโรกาดีลุงโยยยาอันโยเตเรือท้าบิดออกมาเอร่าตุโรตัชชัดอะไรเล่าเดียวแม่สโลชินดีจันโรนเนตเตเดเตกุยมาตุโรเป็นกันจ้าส่งยาบิสโลชินจะขังยาเรือท้าบิดออกมาตุโรตุเกียร์ลุงเล่ย์บิดออกงงกันนั่นเนี่ยจ้าแต่ช่วงนี้อะไรมาสโลชินบามาสิจ้าเรือกันเนี่ยจะจ้าเทวงาบิดอเมนูจะขังเรือกงกิตาเมสุบิดอเอลุงโยโอเปียวเรออุตส
တွေပိတ်လိုက်တာနဲ့ပတ်သက်ပြီးအေးအဖွဲ့ကဒါဟာသတင်းမှောင်ချလိုက်တာဖြစ်တယ်လို့ဇွန်လ25ရက်နေ့မှာကြေညာချက်ထုတ်ပြန်ပါတယ်။အင်တာနက်များပိတ်လိုက်တာဟာသတင်းမှောင်ချခြင်းဆိုတဲ့ပြောဆိုချက်အပေါ်မှာအရက်ပက်အဖွဲ့တွေတက်ကြွလှုပ်ရှားသူတွေကလည်းသဘောတူကြသလို HRW လို့လူအခွင့်အရေးအဖွဲ့တွေကလည်းကန့်ကွက်ပါတယ်။ပြည်တွင်းက Federal Democracy အဖွဲ့ကကိုမြာရေးပြောတာကတော့ချိန်ကသဘောတရားအရတော့ကျွန်တော် internet line ကြီးပိတ်လိုက်တဲ့ခါကျတော့သတင်းဆက်သွယ်လည်းဆက်တောက်သွားပြီ။အဲ့ဒီကြားမှာရှိတယ်ပြည်လူထုအတွက်ကျွန်တော်တော့စိတ်ကူတယ်။ပြည်လူထုအတွက်သူရဲ့ခံစားချက်တွေကိုအခုလက်ရှိမြန်မာနိုင်ငံရဲ့အခြေအနေကပေါ်ပြနိုင်တာဒီ internet အားကိုးနဲ့လူမှုကွန်ရက်စာမျက်နှာလေးပေါ်မှာပဲပေါ်ပြနိုင်တာကြ။အဲ့တော့ဒါသူတို့ရဲ့ရပြားတယ်တိတိလေးခွင့်ကြီး။အဲ့ဒီခွင့်ကြီးလေးကိုပိတ်လိုက်တဲ့ခါကျလူထုကပေါ်ပြဖို့အရန်ခက်သွားတယ်။ကုမြာကြီးပြောပြသွားတာပါ။အလားတူပဲရခိုင်ပြည်နယ်လွှတ်တော်ကလည်းဒီဆောင်ရွက်ချက်ဟာကောင်းကျိုးတဲ့ဆိုးကျိုးကိုဖြစ်စေနိုင်တယ်ဆိုပြီးဇွန်လ26ရက်နေ့ကလွှတ်တော်အတွင်းမှာအရေးကြီးဆိုတင်ခဲ့တယ်လို့ဒီအဆိုကိုဆွေးနွေးပြီးအတည်ပြုခဲ့ပါတယ်။နိုင်ငံတကာအနေနဲ့ကြည့်မယ်ဆိုရင်အမေရိကန်နိုင်ငံကလည်းရခိုင်ပြည်နယ်နဲ့ချင်းပြည်နယ်နှစ်ခုမှာပိတ်ထားတဲ့အင်တာနက်ဝန်ဆောင်မှုလုပ်ငန်းတွေကိုပြန်ဖွင့်ပေးဖို့ဇွန်လ29ရက်နေ့ကတိုက်တွန်းလိုက်ပါတယ်။အင်တာနက်ဝန်ဆောင်မှုတွေကိုအချိန်မဆိုင်မဲပြန်ဖွင့်ပေးခြင်းအပြင်အဆိုကလှုပ်ဆောင်နေတဲ့ဒေသတွင်းတရားဥပဒေစိုးမိုးရေးလုပ်ငန်းတွေရဲ့တာဝန်ခံမှုတာဝန်ယူမှုကိုမြင်သာအောင်အထောက်ပံ့ပေးမယ့်အပြင်မြန်မာနိုင်ငံအပေါ်နိုင်ငံတကာရဲ့အမြင်ထပ်မံစိုးရွားမှုကိုလည်းကာကွယ်နိုင်လိမ့်မယ်လို့အမေရိကန်နိုင်ငံရဲ့ဌာနရဲ့ကြေညာချက်မှာဖော်ပြထားပါတယ်။တစ်ချိန်တည်းမှာပဲအခုလိုအင်တာနက်ဖြတ်တောက်လိုက်တာဟာဒေတာတွင်းစစ်ဆင်ရေးလုပ်ဖို့ဖြစ်တယ်ဆိုတဲ့ပြောဆိုသံတွေထွက်လာပါတယ်။ကုလသမဂ္ဂမြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်မြစ်ဆန်ရင်းလူကသူရရှိထားတဲ့မြေပြင်သတင်းတွေအရတမရော်ဘက်ကအင်တာနက်ပိတ်လိုက်ချိန်မှာရွာတွေကိုဝင်ရောက်ပစ်ခတ်တာကြောင့်တေးကြီးဒဏ်ရာရရှိတာတွေရှိခဲ့တယ်ဆိုတဲ့သတင်းတွေရတယ်လို့ RFA ကိုပြောပါတယ်။ဒီပြောဆိုချက်ဟာမှန်တယ်လို့ AA အဖွဲ့ကအတည်ပြုပါတယ်။ဟုတ်တယ်ဗျအဲ့ဒီအင်တာနက်ပိတ်တဲ့ဒီမစ်တီးရဲ့နေရာဆက်ပြီးတော့တို့ဒီဥစ္စာပေါ့နော်ထိုးစစ်တွေအဲ့ဒီမှာပြင်းပြင်းထန်ထန်လှုပ်လာတာရှိတယ်။ဒီရက်ပိုင်းမှာတို့ဒီစစ်ရှင်ရေးတွေဟိုတိုးပြီးတော့လှုပ်လာတာရှိတယ်။နောက်ပြီးတော့ဒီအခုလည်းပဲအမစစ်တပ်ဟာသူတို့ဒီစစ်ရင်အားတွေကိုအလုံးရင်းနဲ့နေပြီးတော့ပို့ဆောင်နေတာရှိတယ်။ဒီနေ့မှလည်းပဲအဲ့ဒီမှာသူတို့ဒီအန်ဖက်ကနေပြီးတော့မှဒီမြင်းကြားဖက်ကိုစစ်ဟိုစစ်သားတွေကိုနေပြီးတော့အလုံးရင်းနဲ့ပို့ဆောင်နေတာလို့လို့။အထူးသဖြင့်တော့သူတို့ရေချောင်းကနေပြီးတော့မှရေတပ်သင်းဖို့တွေကိုအသုံးပြုပြီးတော့ပို့နေတာတွေတွေ့ရတယ်။ဟိုကုန်းကလည်းပဲအဲ့ဒီမှာကားနဲ့လည်းပဲပို့တာတွေရှိတယ်ဗျ။အေးအဖွဲ့ကခိုင်သုခပြောပြသွားတာပါ။တမတော်ကတော့ဒီဆွဆွဲချက်တွေကိုပယ်ချလိုက်ပြီးအခုခေတ်မှာဘယ်ကိစ္စမှဖုံးကွယ်ထားလို့မရနိုင်လို့ပြောပါတယ်။ဒီဒီမှာအင်တာနက်လိုင်းရတယ်ရှိသေးမရသေးရှိသေးဒီကဖုံးကွယ်ထားလို့ရတဲ့နေရာတစ်ခုမှမရှိဘူး။တမတော်သတင်းမှန်ပြန်ကြားရေးကဘုံမှုကျုပ်ဇော်မင်းထွန်းပြောပြသွားတာပါခင်ဗျာ။